မင်္ဂလာပါရှင်ချင်းမျိုးရတက်မတော် CNA နဲ့ချင်းကောက်ွယ်ရေးတပ်ဖွဲ့တို့ပူးပေါင်းပြီးအိန္ဒိယမြန်မာနယ်စပ်မှာရှိတဲ့အရေးပါတဲ့တပ်စခန်းတစ်ခုကိုသိမ်းပိုက်နိုင်ခဲ့ပါတယ်။ကီနီတပီနယ်လုံးမှာစစ်မျက်နှာဖွင့်ပြီးအကြမ်းဖက်စစ်ကောင်စီကိုခြေမုံတွားမယ်လို့ KNDF ကပြောပါတယ်။ကချင်ပြည်နယ် KIA ဌာနချုပ်လိုက်စာအနီးကိုစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့ပါတယ်။ချင်းပြည်နယ်ထန်တလန်မြို့နယ်အိန္ဒိယမြန်မာနယ်စပ်ရှိလုံလျံကျေးရွာကစစ်ကောင်စီတပ်စခန်းကိုချင်းမျိုးရတပ်မတော် CNA နဲ့ CDF ပူးပေါင်းတပ်တို့ကသိမ်းပိုက်လိုက်ပြီးအဲ့ဒီစခန်းသိမ်းတိုက်ပွဲမှာစစ်ကောင်စီတပ်သား12ဦးသေဆုံးခဲ့တယ်လို့ CDF ကထုတ်ပြန်ပါတယ်CNA နဲ့ CDF ပူးပေါင်းတပ်ဖွဲ့ဟာစတင်မာလာစရဲနေရလုံလဲတပ်စခန်းကိုအင်အား900ကျော်နဲ့စတင်တိုက်ခတ်ခဲ့ပြီးစစ်ကောင်စီဘက်ကတိုက်လေရင်အတုံးပြူကဝေဟင်ကနေပုံကျပစ်ကူတဲ့အတွက်ကြောင့်အဲ့ဒီနေ့မှာစုခွာခဲ့ကြရပါတယ်CNA CDF ပူပေါင်းတပ်ဖွဲ့ဟာနောက်တနေ့ညပိုင်းမှာခင်အား400ကျော်ဝင်းကျင်တဲ့လုံလဲတပ်စခန်းကိုပြန်လည်တိုက်ခိုက်ခဲ့ကြရမှာည9:30မိနစ်ဝင်းကျင်မှာစခန်းတစ်ခုလုံးကိုတိမ်ပိုက်နိုင်ခဲ့ပါတယ်စစ်ကောင်စီဘက်က12ဦးသေဆုံးပြီး CNA CDF ဘက်ကအကြဆုံးမရှိဘဲထိခိုက်ဒဏ်ရာရရှိသူ10ဦးရှိတယ်လို့ CDF ကစတင်ဘာလ12ရက်နေ့မှာထုတ်ပြန်ပါတယ်လုံလဲတပ်စခန်းဟာအိန္ဒိယမြန်မာနယ်စပ်မှာတည်ရှိတဲ့အချက်ချာကြတဲ့စခန်းတစ်ခုဖြစ်ပြီးစစ်ကောင်စီရဲ့နယ်စပ်စခန်းတွေထဲမှာဘန်ကာတိဆောက်ပုံကောင်းပြီးအတောင့်တင်းဆုံးစခန်းတွေထဲကတစ်ခုဖြစ်တယ်လို့သိရပါဗျ။ CNA CDF တပ်ဖွဲ့တွေဟာလုံလဲစခန်းထဲကလက်နက်ခဲယမ်းတွေကိုတင်စီပြီးနောက်စခန်းတစ်ခုလုံးကိုမီးရှို့ဖျက်ဆီးလိုက်ကြတယ်လို့သိရပါဗျ။ဒီသတင်းကိုခုံးနုတုံတည်င်းဌာနကပေးပို့ထားတာပါ။ကင်းနီတပိနယ်လုံးမှာစစ်မျက်နှာဖွင့်ပြီးအကြမ်းဖက်စစ်ကောင်စီကိုခြေမုံတွားမယ်လို့ KNDF ကပြောပါတယ်။စတင်ဘာလ14ရက်နေ့မနက်9နာရီဝန်းကျင်ကနေစပြီးဖရူဆိုမြို့နယ်ကဒါလာကျေးရွာအနီးမှာ KNDF KA နဲ့စစ်ကောင်စီတို့4နာရီကြာတိုက်ပွဲအပြင်းထန်ဖြစ်ပွားခဲ့ပါတယ်။တိုက်ပွဲအတွင်းမှာ KNDF ဘက်ကရဲဘော်2ဦးကြာဆုံးခဲ့ပါတယ်။ကြာဆုံးတွားတဲ့ရဲဘော်2ဦးမှာကျောင်းဆရာတဦးဖြစ်တဲ့ရဲဘော်စီမိုးနဲ့ခေါ်အောင်နိုင်ဖြစ်ပြီးကြံတူးမှာကိုဒန်းចောင်းသားအရွယ်ရေးဘော်ပီတာဂျွန်စောဖြစ်ပါတယ်။အကြံဖတ်စစ်ကောင်စီဖက်မှလည်းထိခိုက်သေးဆုံးမှုရှိနိုင်ပြီးဥယေကိုတော့အတိအကျမပြောနိုင်သေးဘူးလို့ထုတ်ပြန်ချက်မှပါရှိပါတယ်။ကီနီပီနယ်မှာ၄လကြာတိုက်ပွဲအတွင်းတိုက်ပွဲပေါင်း65ကြိမ်ဖြစ်ပွားခဲ့ပြီးသေဆုံးသူ89ဦးအထိရှိတယ်လို့ကီနီပီနယ်ကလူမှုအတင်းအဖွဲ့တွေရဲ့ထုတ်ပြန်ချက်တွေနဲ့လက်လန်းမိသလောက်ကောက်ယူထားတဲ့စာရင်းတွေအရာသိရပါတယ်။ဒီသတင်းကိုကနေအဝတီတိုင်းသတင်းဌာနကပေးပို့ထားတာဖြစ်ပါတယ်။ကီနီပီနယ်ဒီမော့ဆိုမြို့နယ်6မိုင်ရွာနာကတောင်ပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကိုစစ်တင်မာလ16ရက်နေ့မနက်ပိုင်းမှာကီနီတပ်မတော် KA နဲ့ကီနီအမျိုးသားများကာကွယ်ရေးတပ် KNDF ပူးပေါင်းတပ်တွေကတိုက်ခိုက်ခဲ့တယ်လို့ KNDF တာဝန်ရှိသူတဦးကပြောပါတယ်။အဲ့ဒီတိုက်ပွဲအတွင်းစစ်ကောင်စီတပ်ဖက်က4ရောက်လောက်ထိခိုက်ကြဆုံးခဲ့တယ်လို့ KNDF သတင်းပြန်ကြားရေးကလည်းထုတ်ပြန်ထားပါတယ်။စတင်မာလာ15ရက်နေ့ကလည်းဒီမော့ဆိုမြို့နယ်ထွေလီပီလာရွာနာကခြေရတော်တောင်ပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေနဲ့ကီနီတပ်မတော် KA KNDF တပ်ဖွဲ့တို့ထိတွေ့တိုက်ပွဲတွေဖြစ်ပွားခဲ့ပါတယ်။16ရက်နေ့မနက်ပိုင်းမှာတော့ခြေရတော်တောင်ပေါ်မှာတက်ဆွဲထားတဲ့စစ်ကောင်စီတပ်တွေကလက်နက်ကြီးတွေနဲ့တိုက်ပွဲမဖြစ်ဘဲနဲ့တဖက်တက်ပစ်ခတ်နေတယ်လို့ KNDF ကဆိုပါတယ်။စတေမာလာဆက်လေရနေရဒီမော့ဆိုမြို့နယ်ဒေါ်ဘိုးစီရွာနဲ့စံပြ6မိုင်ရွာကြားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲမှာတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးတွေနဲ့ပစ်ခတ်မှုကြောင့် KA တပ်မတော်ကတပ်ချက်ကြီးတအူကြဆုံးခဲ့ရတယ်လို့ KNDF ကထုတ်ပြန်ထားပါတယ်တိုက်ပွဲတွေဖြစ်ပွားနေတဲ့ဒီမော့ဆိုမြို့နယ်ဒဘိုးစီနဲ့စံပြ6မိုင်ရွာကနေထူဆိုမြို့နယ်ကဒါလာရွာအထိလွိုက်ကောဒီမော့ဆိုဖူဆိုလမ်းတလျှောက်ည6နာရီကနေမနက်6နာရီအထိခရီးတွားလာတာတွေမလုံကြဖို့ KNDF ကအသိပေးထုတ်ပြန်ထားပါတယ်အာနာသိမှုကိုစန့်ကျင်နေတဲ့ဘက်အဖွဲ့အစည်းတွေနဲ့မဆိုလက်တွဲတွားမဲ့ KNU ရဲ့ရည်တည်ချက်အပေါ်ကရင်လူငယ်တွေကထောက်ခံကြောင်းလူမှုကွန်ရက်တွေပေါ်မှာလှုပ်ရှားမှုတပုံကမ်ပိန်းဖော်တိုတွေပြုလုပ်ခဲ့ကြပါတယ်
ကင်းယူရဲ့ဥဆောင်မှုနောက်မှာကရင်လူငယ်တွေအမြဲရှိနေတာကိုပြသခြင်းနဲ့အပြင်အာဏာရှင်စနစ်အလုံးကိုစန့်ကျင်တွားမယ်ဆိုတာလဲ KNU ရဲ့ policy ထဲမှာရှိထားပြီးသားဖြစ်တဲ့အတွက်လူထုတွေတည်စေဖို့ campaign photo တွေပြုလုပ်ပြီးထုတ်ဖော်ပြသခြင်းဖြစ်တယ်လို့ဥဆောင်ပါဝင်သူကရင်လူငယ်တဦးကပြောပါတယ်ပြီးခဲ့တဲ့စက်တင်ဘာလ3ရက်နေ့ကထုတ်ပြန်ခဲ့တဲ့ KNU ရဲ့ Deborah ရည်တည်ချက်တွေကအာဏာသိမ်းမှုကိုစန့်ကျင်တဲ့ဘယ်အဖွဲ့တွေနဲ့မဆိုလက်တွဲတွားမယ်အပြင်မြန်မာစစ်တပ်ရဲ့ရက်ဆက်ကြမ်းကြုတ်မှုတွေကနေအကာအကွယ်ရယူလိုတဲ့ဘသူမဆိုကုညီပံ့ပိုးတွားမှာဖြစ်ကြောင်းနဲ့လွတ်လပ်မှုနဲ့တရားမျှတမှုရရှိရေးအတွက်တတ်နိုင်တဲ့ဖက်ကနေကုညီထောက်ခံမှာဖြစ်ကြောင်းဖော်ပြထားပါတယ်စစ်တပ်အာဏာသိမ်းယူမှုနဲ့ပတ်သက်ပြီးလက်မခံကြောင်းကိုစစ်အာဏာသိမ်းယူပြီးနောက်တရက်ဖေဖော်ဝါရီလ၂ရက်နေ့မှာ KNU ဗဟိုကကြေညာချက်တစ်စောင်ထုတ်ပြန်ခဲ့တယ်လို့လက်ရှိအချိန်မှာလည်းအာဏာသိမ်းစစ်တပ်ရဲ့ဖိနှိပ်မှုဒဏ်ကြောင့်တင်းရှောင်လာသူတွေကို KNU ထိန်းချုပ်နေမိထဲမှာခုံလုံခွင့်ပေးထားတယ်လို့သိရပါတယ်ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်စစ်ရေးတင်းမာမှုဖြစ်ပေါ်ခဲ့တဲ့ကျိုင်းစိတ်ကြီးမြို့နယ်ကြိတ်ကျေးရွာကနေစစ်ကောင်စီတပ်တွေပြီးခဲ့တဲ့စစ်တင်မလာ၁၀ရက်နေ့ကပြန်လည်ထွက်ခွာသွားတာကြောင့်ဒေသခံတွေအနေနဲ့နေ့စဉ်လူမှုဘဝအတွက်ပုံမှန်အတိုင်းပြန်လည်လှုပ်ရှားနေပြီလို့သိရပါတယ်စစ်တပ်တွေကပြန်သွားပြီးနောက်ဆိုင်တွေပုံမှန်ပြန်ဖွင့်ပြီးဖြစ်ပေမဲ့စိုးရိမ်မှုတော့ရှိနေတယ်အတန်နားထောင်ရင်းနဲ့အလုပ်တွေလုပ်နေရပြီးအတန်ကြားရင်တော့ချက်ချင်းဆိုင်ပိတ်မယ်လို့ဒေသခံရွာသားတဦးကပြောပါတယ်ကြေကျွာကနေအောက်ကလ23ရက်နေ့မှာစစ်ကောင်စီတပ်ဖွဲ့ဝင်တွေကရွာထဲမှာအခြေချခဲ့တဲ့စခန်းကိုစွန့်ခွာတွားပြီးတဲ့နောက်အဲ့ဒီစခန်းကိုပြန်လည်ရယူဖို့ကြိုးပမ်းခဲ့ရာ KNL တပ်ဖွဲ့ဝင်တွေနဲ့စစ်ကောင်စီတပ်တို့အကြားပြစ်ခတ်မှုအကြိမ်ကြိမ်ဖြစ်ပွားခဲ့ပါတယ်စစ်ကောင်စီတပ်တွေအနေနဲ့ကြိတ်ကျေးရွာကိုပြန်လည်ရောက်ရှိလာတဲ့နောက်ပိုင်းကြိတ်ကျေးရွာကိုကျော်လွန်ပြီး KNU ထိန်းချုပ်နယ်မြေထဲကကျေးရွာတွေအထိနေကျော်ဝင်ရောက်ခဲ့ပါတယ်။အဲ့ဒီနောက်စတင်မလာ၁၀ရက်နေ့မှာကြိုက်တုံဖက်ကိုပြန်လည်တက်ဆုပ်သွားလို့အခုလိုဒေသခံတွေအနေနဲ့ပုံမှန်လဲရစိုက်ပျိုးရေးရွာအတွင်းစိမ်းဆိုင်တွေပြန်ဖွင့်ခြင်းနဲ့ကြိုက်တုံမြို့ကိုတွားရောက်ပြီးစားတောက်ကုန်တွေကူတန်းရောင်းဝယ်နေပြီဖြစ်တယ်လို့ဒေသခံတွေကပြောပြပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ကချင်ပြည်နယ်တနိုင်းတရုံရှင်ပွေရန်ဖက်မှာစစ်ကောင်စီတပ်ရဲကားကို KIA ကမိုင်းခွဲတိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်စတင်မလာ16ရက်နေ့နေ့လယ်12နာရီလောက်မှာစစ်ကောင်စီစစ်တပ်ရဲကားကိုတရုံရွာကိုမရောက်ခင်မှာ KIA ကမိုင်းခွဲတိုက်ခိုက်လိုက်တာဖြစ်တယ်လို့ဒေသခံတဦးကပြောပါရယ် KIA ကိုတည်င်းနဲ့ပြန်ကြားရေးတာဝန်ခံဗိုလ်မှူးကြီးနော်ဘူးကတိုက်ပွဲဖြစ်တယ်ဆိုတာမှန်ကန်ကြောင်းအသေးစိတ်ကိုတော့မသိရသေးဘူးလို့ပြောပါရယ်တနိုင်းရှင်ပွေတရုံဘက်ကတရင်ကတော့ဒီတိုက်ပွဲဖြစ်တယ်ဆိုတဲ့တရင်နောက်ပဲကျွန်တော်ကြားပါတယ်မိတိမတင်းကတော့တိတိကျကျတော့ဘာမှမကြားရဘူးဒါတနိုင်းသားကစာကနာစာကနဲ့စစ်ကောင်စီတပ်တွေပေါ့နော်ဒီဘယ်လိုပြောမလဲချေရှိတဲ့နေရာဘက်ကိုသွားတဲ့လမ်းကြောင်းမှာခုခံတိုက်ပွဲဖြစ်တယ်ဆိုတဲ့တရင်နောက်ပဲရှိပါတယ်ဒီအသေးစိတ်ကတော့ကျွန်တော်လည်းဘာမှမကြားသိရပါဘူးတနိုင်းတရုံရှင်ပွေရနားတဝိုင်းမှာစတင်ပါလာပထမပတ်လောက်ကတည်းကစစ်ကောင်စီတပ်တွေနဲ့ KIA တို့အကြားတိုက်ပွဲတွေဖြစ်ပွားနေတာပါအဲ့ဒီတိုက်ပွဲတွေကြောင့်ဒေသခံ300လောက်ကနေရဲစွန့်ခွာထွက်ပြေးနေကြရပါတယ်စစ်ကောင်စီဘက်ကလည်းရှင်ပွေရန်နှံ့ယွင်းတဲ့ခလုံဖက်တွေကိုစစ်အင်အားတိုးချဲ့တာတွေဆက်တိုက်ရှိနေတယ်လို့ဒေသခံတွေကပြောပါတယ်ကချင်လွတ်လပ်ရေးအဖွဲ့ KIO KIA ဌာနချုပ်လိုင်စာအနီးကကိုဗစ် -19 ရောဂါကာကွယ်ရေးစင်တာနဲ့ P2D နေထိုင်တဲ့မိုင်းစပါရွာရဲ့နေရာကိုစစ်ကောင်စီတပ်ဖက်ကစစ်တင်မလာ15ရက်နေ့ညကလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ KIO KIA ကပြောပါတယ်။မနေ့ကညပေါ့နော်စေနာရီဝန်ကြောင်လောက်မှာပေါ့လက်နက်ကြီးကြီးစားမီနားလုံးလောက်ပေါ့ပေါက်ပွဲတဲ့တန်ကြားပါတယ်ဟုတ်ကဲ့ကျွန်တော်လိုက်စားတွေ့မှာပြောလို့ရပါတယ်စစ်ကောင်စီကပြစ်လိုက်တဲ့လက်နက်ကြီးကြီးတွေကိုဗစ်စင်တာရှိတဲ့မိုင်းစပါရွာမှာကြားတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လဲဘုံမူးကြီးနော်ဘူးကအခုလို့ဆက်ပြောပါတယ်ဝေနေရမှာကြားတယ်ဆိုတာကတော့ကျွန်တော်တိတိကျကျတော့ပြောလို့တော့မရပါဘူးဒါမှကျွန်တော်ပြောလို့တချက်ရှိပါတယ်ဒါကကျွန်တော်တို့မိုင်းစပါတို့ကိုဗစ်ရောဂါကကိုချုပ်ရေးစံတာပေါ့အဲ့ဒီနားမှာနှလုံးကြောက်တာရှိပါတယ်ဒါတော့ကျွန်တော်တို့ပြည်သူလူထုရှိတဲ့နေရာယူရလည်းဖြစ်နေတယ်။နောက်ခုနပြောလို့ကျွန်တော်တို့ရဲ့ယောဂတင်းချုံနေတယ်လည်းဖြစ်နေတာ။ကျွန်တော်တို့ကေကေတပ်ခန်းတယ်လည်းမရှိပါဘူး။ဆိုတော့အဲ့ဒီပြည်သူလူထုရှိတဲ့နေရာတို့ကြည့်ကြည့်သားနဲ့အဲ့ဘက်မှာ
ติมาทาบิมาติดาโรเมกุนทุกเสียชีบาระน้องเอราโรตเชชีบาระจันเนียมาโรจุนอาบมาจาระสุดาโรจุนอาบมาจุนบามาเปียวเปียวเสียมชีไอ้เนี่ยโควิดสินาเล็บพิษเดลูปีดูเรนี่ได้ยัวเล็บพิษเดอตัวเสตกาไลนายามะสีกันด้วยกูชูเป้าดาพิษเดลูเปียวไปคุณอาเจียวรู้บ่ปีดูรู้ดูสีเดเนี่ยมาตรงยันดันพิษาโรที่พิษเดไลนายามะสีกันกูเนี่ยชูเป้าเดลูจะเปียวโลเปียวโลไปเลยน้องรู้กูสีดาโรมาตีเดเนี่ยอะไรมาบ่น้องเวจีเนี่ยอะไรมาบ่ตีเลียนนะจ๊ะเนี่ยรู้มั้ยพิษาโรที่ปีดูรู้ทั่วตัวโรซิกตึกซิกตึกขายออกไปแล้วปีตุลุทุเอที่ลึกชะหมู่ก็เลยมีแต่มวนช้องก็เลยบ่มาลุลุไม่เอาเกยก็ทิ้งชุบในเมียตรินชิมัยสปาเนียฮา2029เมลา20เยนี่ก็ตําบรกากวยอูซีชุบยงตรั่ผัดสิเยชุบปูชุบคุนตั้นซอทูอุส่องบีเกยก็ทิ้งชุบในเมียด้วยโควิด19ยอกากากวยต้องปิสิตะชุบก็ยะแห่เยเนลายอกเปอัดเคเดเนียဖြစ်တယ်လို့ဘုံမူကြီးနော်ဘူးကပြောပါတယ်သူတကယ်အဲ့ဒီနေရာတော့ဒီကိုဗစ်ယောဂါဒီကောက်ကိုထိချုပ်နေမိဖြစ်ပါတယ်ဒါအလုံးနဲ့တာကိုဖြစ်ပါတယ်ဒါတက်မတော်မှလည်းတာဝန်ရှိပါတယ်နော်သူတို့လည်းလာခဲ့တဲ့နေရာဖြစ်ပါတယ်သူတို့လည်းရောက်ခဲ့တဲ့နေရာဖြစ်ပါတယ်ဆိုတော့အဲ့ဒီလိုမျိုးနေရာမှာလည်းနည်းချင်းနဲ့ပြစ်တယ်ဆိုတာကတော့ဒီပြည်သူလူထုကိုလည်းခရုံဆိုင်တာဖြစ်နေနောက်သူတို့ကိုဗစ်ယောဂါအတွက်လည်းသူတို့ကဘာမှခရုံဆိုင်တဲ့လို့ပုံစံဖြစ်နေတယ်လို့ကျွန်တော်တုံ့ပြန်ပြောလို့ပါတယ်စစ်ကောင်စီအနေနဲ့အခုလိုမျိုးစစ်စခန်းမရှိဘဲပြည်သူတွေနေထိုင်တဲ့ရွာတွေထဲမှာလက်နက်ကြီးတွေနဲ့ပစ်ခတ်ခြင်းကစစ်တပ်ကလိုက်နာရမယ့်စည်းကမ်းတွေကိုချိုးဖောက်နေတာဖြစ်တယ်လို့ KNO KNA ကပြောပါတယ်အရက်သားတွေကိုတိုက်ခိုက်ခြင်းစစ်ရေးပြစ်မှတ်အရက်သားပြစ်မှတ်မခွဲခြားဘဲပြစ်ခတ်နေခြင်းစစ်ရေးအရာလိုအပ်မှုမရှိဘဲပြည်သူပိုင်ပစ္စည်းတွေကိုဖျက်ဆီးခြင်းစစ်ပွဲတွေအတွင်းအရက်သားပြည်သူတွေကိုထိခိုက်စေခြင်းနဲ့ပြည်သူတွေရဲ့မြို့ရွာတွေနဲ့အိမ်တွေကိုပြစ်ခတ်ဖျက်ဆီးခြင်းဟာနိုင်ငံတကာပြစ်မှုဆိုင်ရာတရားရုံးရောမဥပဒေအရစစ်ရာဇဝင်မှုကိုကျူးလွန်ရာရောက်တယ်လို့ဆိုပါတယ်အစစအငုံကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စစ်စင်ကိုရနာခွင့်ပြုပါရှင်